ရန်ကုန်တိုင်းမင်္ဂလာတော်မြို့နယ်ရွှေနသာကျေးရွာအုပ်စုလေယာဉ်မြေ815ဧကကိုလယ်လမားတွေနှွေစပားဆိုင်လို့မရအောင်ဇေကဘာကုမ္ပဏီဥက္ကဋ္ဌဦးခင်ရွှေကဟန်တာနောက်ဆက်နေတယ်လို့သိရပါတယ်။အဲ့ဒါကိုဒီဘုံကြည့်ပြီးတော့ဘုံချက်ချက်တယ်ဒီအမွေဘုံအခုလိုလောက်တာဟာဇေကဘာကုမ္ပဏီအနေနဲ့စမှုဆောင်အပိုင်းလေးကိုအကောင့်ထည့်ဖို့လို့လောက်ကင်နေတာလည်းဖြစ်ပါတယ်။စိုက်ပျိုးရေးလွယ်ကူအောင်အစိုးရဘက်ကဖောက်လုပ်ပေးထားတဲ့ဆက်သွယ်ရေးကြီးမြောင်းကူကူကိုလည်းဇီကဘာကုမ္ပဏီကမန်နေဂျာဦးမြင့်စောကပိတ်ဆို့လိုက်ပြီလို့ဆိုပါတယ်။ဆယ်မြောင်းမြောင်းဖောက်ဖော်ထားနိုင်ငံတော်ဖော်ထားတဲ့ရေသွယ်မြောင်းတွေကိုသူတို့အဲ့ဒါအကုန်လုံးလိုက်ပိတ်လိုက်တယ်။မြောင်းကတစ်နှစ်3လ5ချက်ခွန်ချက်6ထိအကုန်လုံးလိုက်ပိတ်လိုက်တယ်။ဒီလေတွေမှာလောက်ကန်ခဲ့တာဟာနှစ်ပေါင်း20ကျော်ကြာခဲ့ပြီလို့လည်းသိရပါတယ်။နောက်တော့နှစ်ပေါင်း20လောက်လုံလာတဲ့လေသမားတွေအေးအေးဆေးဆေးနဲ့မိသားစုဆံဝတ်နေရေးပြပြလဲလဲနဲ့လောက်နေတာနှစ်ပေါင်းကြာရှည်ရှိနေပါပြီ။လေပိုင်ရှင်တွေကိုဇေကဘာကုမ္ပဏီကဂိူနာကြီးအနေနဲ့ငွေကျပ်3သိန်းစီကိုပေးအပ်ခဲ့တယ်လို့သိရပါတယ်။ဟုတ်တယ်ဗော။ဂိူနာကြီး3သိန်းကိုကျွန်တော်မလွှဲတာလို့ကျွန်တော်လက်ခံရတယ်။ယူလည်းရှုံယူရင်လည်းဆုံးတယ်လို့ဖြစ်သွားတဲ့သဘောနဲ့ဆရာရတာကျွန်တော်လက်ခံရတယ်။အခုကိစ္စနဲ့ပတ်သက်ပြီးမတူကွဲပြားခြင်းနဲ့ငြိမ်းချမ်းရေးပါတီဥက္ကဋ္ဌဦးနှင့်မျိုးဝေကဦးဆောင်ပြီးလေလမားတွေလေလောက်ခွင့်ရရှိရေးလေယာဉ်ပြန်လေရရှိရေးကိုဆက်လက်လှောက်ဆောင်သွားမယ်လို့သိရှိရပါတယ်ခင်ဗျာ။